Nebiroga Siwin Yeda Siwe Kamama, Digne Jemare, Anadi Badia, Bho Lomuzon Siwe Bima, Tenao Digo Piorawa. ကျွန်တော်အဲ့ဒါတွေကတော့ဒါသမရိုင်းနဲ့နိုင်တော့တိုင်ပင်ခံပုံကိုယ်ကိုယ်တိုင်ဆုံးဖြတ်ရမယ်ကိစ္စတွေပါခင်ဗျာ။နော်ကျွန်တော်တို့သူတို့ဟာသူတို့ဝင်ရောက်ရွေးခံမယ်မဲဆန္ဒနယ်မြေမှာတော့ဒါမဲဆွဲခွင့်ရှိနေမှာပါ။နော်တပီလုံးအနေနဲ့မဲဆွဲဖို့ဆိုရင်တော့ဒီဟုတ်ချုပ်ရေးရဲ့ထိပ်တန်းတာဝန်မျိုးသူတို့စွန့်လွတ်မှာပဲသူတို့လုပ်နေမှာ။ဆိုတော့နောက်ခဏဆက်မှာသမရိ
ကျွန်တော်ကနိုင်ငံကခက်ခဲတဲ့အခြေအနေတစ်ခုကိုရင်ဆိုင်နေရတယ်ဆိုတော့ကျွန်တော်ဝန်ခံပါတယ်။သို့တော့ကျွန်တော်နိုင်ငံကခက်ခဲတဲ့အခြေအနေတစ်ခုကိုရင်ဆိုင်နေရတယ်ဆိုတော့ကျွန်တော်ဝန်ခံပါတယ်။သို့တော့ကျွန်တော်နိုင်ငံရဲ့အခြေအနေကကြာစင်းနေတယ်လို့ကျွန်တော်မပြောလို့ပါဘူး။နိုင်ငံကခက်ခဲတဲ့အခြေအနေရောက်တဲ့အတွက်ဖက်ဖက်ကနေပြီးကျွန်တော်တို့ပြန်လဲတိုးတက်အောင်ကြိုးစားနေတယ
ကျွန်တော်တို့ကစာစင်းနေတယ်ဆိုပြီးနိုင်ငံတော်သမ္မတထံကိုစာပို့ထားတာလည်းဖြစ်ပါတယ်။ဒါပေမဲ့2024ပြည်နှစ်ရွေးကောက်ပွဲတရားမျှတမှုနဲ့ပတ်သက်ပြီးတော့ဒေါက်တာမျိုးညွန့်ကအတိုက်ခံပါတီတွေပြောလို့ရှိတဲ့စကားပါပဲ။ကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ကတကယ်ဆိုကျွန်တော်တို့ပါတီရဲ့အမှားကဏ္ဍမျိုးကိုကျွန်တော်တို့ထည့်သွင်းထားတာမဟုတ်ပါဘူး။အရင်လူဟောင်းနေပဲဖြစ်ပါတယ်။အဲ့
ပြည်ရဲ့ဂျပန်ကစက်ခိုင်ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒလမြင့်ကနှစ်ထောင်နှစ်ဆယ်ရွေးကောက်ပွဲမှာအများတမကိုစိုးရိမ်တယ်လို့ပြောဆိုထားတာရှိပါတယ်။ဒါပြင်ဆရာတော်ဦးဝီရာသူကိုဖမ်းဆီးရင်တည်ငြိမ်မှုပြတ်မလားဆိုတဲ့မေးခွန်းကိုတော့ဒီအစည်းအဝေးမှာမစွေးနွေးခဲ့တဲ့အကြောင်းတရားဥပဒေအထက်မှာဘယ်သူမှမရှိရဘူးဆိုတာကိုယုံကြည်တဲ့အကြောင်းပြောပါတယ်။ NLD ပါတီဟာအာနာရှင်လမ်းကြောင်းတွားနေတာမဟုတ်ဘူးလို့လဲဆရာတော်ဦးဝီရာသူရဲ့ဆွဆွဲချက်ကိုလည်းဒေါက်တာမျိုးညွန့်ကငြင်းဆိုပါတယ်။ဒါပြင်ပြည်သူနဲ့ဆက်ဆံရေးမပြည့်ဖြစ်တဲ့မောက်မာတဲ့စီကံထိန်းသိမ်းရရည်ယူထားတဲ့ပါတီဘိုးအလုံးမှုဆောင်အဖွဲ့နဲ့ဆက်ဆံရေးအစီအမံပြေတဲ့ကိုယ်စားလှယ်50-50ကျော်ကိုလာမယ့်ရွေးကောက်ပွဲမှာပြန်လည်ရွေးချယ်ရှင်ပြိုင်ခွင့်ပြုမှာမ